မင်္ဂလာနေနဲ့ခင်ပါရှင်မင်းစီမာတက်ဗီယိုစီစဉ်စတင်ပါပြီ2019ခုနှစ်ဒီဇင်ဘာလ11ရက်ဗိုလ်တုနေ့ဗီယိုစီနေကိုဝါရှင်တန်မြို့ကနေရိုက်ကူးတင်ဆက်ပါတယ်မြန်မာနိုင်ငံကလူ့ခွင့်ချိုးဖောက်မှုတွေနဲ့ပတ်သက်လို့ပြည်ပစိုင်းရာတရားရုံး ICJ မှာကမ်ဘီယာနိုင်ငံကတရားစွဲထားတဲ့အမှုကိုအင်္ဂါနေ့မှာနယ်သာနိုင်ငံတဟိတ်မြို့မှာစတင်ပြီးတော့ကြားနာခဲ့ပါတယ် ရခိုင်ပြည်နယ်မှာရိုဟင်ဂျာတွေတိမ်းတဲ့ချီဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ရတဲ့ဖြစ်ရမှာမြန်မာစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေကြဲကြဲပြန့်ပြန့်ရှိခဲ့တဲ့အကြောင်းဒီအခြေအနေတွေကရိုဟင်ဂျာတွေကိုလူမျိုးတုံးသက်ဖြတ်မှုကျူးလွန်ရန်ရောက်တဲ့အထိဖြစ်ခဲ့တယ်လို့မြန်မာနိုင်ငံအနေနဲ့ဒီအခြေအနေကိုဟန့်တားဖို့ပြတ်ကွက်ခဲ့တဲ့အကြောင်းကမ်ဘီ
ဒီကနေ့ကတော့ဒီနိုင်ငံတကာကစစ်ဆွေးပြောဆိုနေသလိုလူမျိုးနွယ်တပ်ဖြတ်မှုကျူးလွန်နေဆိုတဲ့အခြေအနေထိမဖြစ်ခဲ့တဲ့အကြောင်းနဲ့အဖြစ်ကျူးလွန်သူတွေကိုစုံစမ်းအရေးယူခဲ့တဲ့အကြောင်းပြောဆိုခဲ့ပါတယ်။ မြန်မာနိုင်ငံကိုဂမ်ဘီယာနိုင်ငံကတရားစွဲဆိုထားတဲ့အမှုICJ နိုင်ငံတကာတရားရုံးကကြားနာပွဲစတင်တဲ့အင်္ဂါနေ့မှာပဲမြန်မာအရေးလှုပ်ရှားသူတွေရိုဟင်ဂျာလူခွင့်ရဲ့အရေးလှုပ်ရှားသူတွေကICJ တရားရုံးရှေ့မှာစုဝေးခဲ့ကြပါတယ်။စုဝေးရောက်ရှိလာသူတွေထဲမှာရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုလက်ခံမထားတဲ့မြန်မာအစိုးရကိုထောက်ခံသူတွေပါပဲလို့စုဝေးလာသူအများစုကတော့လူမျိုးတုံးတပ်ဖြတ်မှုတွေ
ဒီနေ့ကတော့ဒီနေ့ဆိုရင်ပေါ်မှာမြန်မာစစ်တပ်ရဲ့လူခွင့်ချိုးဖောက်မှုတွေရပ်တန့်ဖို့သူတို့ကတောင်းဆိုနေကြတယ်ဖြစ်ပါတယ်။ တရားရုံးကြားနာပွဲမှာမြန်မာနိုင်ငံအတွက်ခြေပါဖို့ရောင်းနေတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကိုထောက်ခံသူအများပြားကလည်းဒီကနေ့အဓိကဗိုလ်ဒုနှစ်The Hague မြို့ ICJ အမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုတရားစွဲဆိုမဲ့ပုံမှန်နှစ်ခုကိုအောက်လို့တော်ဒီမိုကရက်ခေါင်းဆောင်တွေကအင်္ဂါနေ့သတင်းစာရှင်းလင်းပွဲမှာထုတ်ပြန်ကြေညာခဲ့ပါတယ်။သမ္မတထရမ့်ကိုတရားစွဲဆိုရေးတရားစုံစမ်းနေကြတဲ့အောက်လို့တော်ကော်မတီတွေဖြစ်တဲ့တရားရေးကော်မတီ၊ထောက်လှမ်းရေးကော်မတီ၊နိုင်ငံခြားရေးကော်မတီ၊ဗန်နာရေးကော်မတီနဲ့စီကံထိန်းသိမ်းရေးကော်မတီတွေကအကြီးအကဲတွေအင်္
နိုင်ငံသားတင်နန်းသားမိုဟာမက် El Shamrani ကို ဆွတ်ဆွဲထားတာဖြစ်ပါတယ်။ အခု ပြစ်ခတ်မှု ဖြစ်ပွားခဲ့ပြီးတဲ့နောက်မှာတော့ American ပြည်အောင်စုမှာ နိုင်ငံသားတပ်ဖွဲ့ဝင်တွေ လာရောက်ပြီးတော့ စစ်ပညာသင်ကြားခွင့်ပေးတဲ့ လုပ်ငန်းစဉ်နဲ့ စစ်အခြေစိုက်စခန်းတွေရဲ့ လုံခြုံရေးကို ပြန်လည်ပြီးတော့ သုံးသပ်ဖို့ စစ်တပ်ကို ညွှန်ကြားထားတဲ့အကြောင်း American ကာကွယ်ရေးဝန်ကြီး Mark Esper က ပြောကြားခဲ့ပါတယ်ရှင်။ Rohingya Muslim ပေါ် မှာ လူမျိုး တုံး တပ်ဖြတ် မှု ကျူးလွန် နိုင် တဲ့ အခြေအနေ ကို မြန်မာ နိုင်ငံ ဘက်က ဟန်တာ ဖို့ ပြက်ကွက် ခဲ့ တယ် ဆိုတဲ့ ဆွဆွဲ ချက် နဲ့ Gambia နိုင်ငံ ရဲ့ ရှောက်ထား ချက် ကို နိုင်ငံ တကာ တရားရုံး ICJ က အင်္ဂါနေ့ ဒီဇင်ဘာလ 10 ရက်နေ့ မှာ စတင် ပြီးတော့ လက်ခံ ကျင်းပခဲ့ ခဲ့ ပါတယ် Rohingya ဆိုတဲ့ အသုံးအနှုန်း ကို လက်ခံ မထား တဲ့ မြန်မာ အစိုးရ ကတော့ နိုင်ငံ တကာ က ဆွဆွဲ ပြော ဆို နေ တယ် လို့ မျိုး လူမျိုး တုံး တပ်ဖြတ် မှု ကျူးလွန် တယ် ဆိုတဲ့ အခြေအနေ ထိ မဖြစ် ခဲ့ တဲ့ အကြောင်း နဲ့ အပြစ် ကျူးလွန် သူတွေ ကို စုံစမ်း အရေး ယူ ခဲ့ တယ် လို့ ပြော ဆို ထား တာ ပါ Gambia နိုင်ငံ ဘက်က ရှစ်နေတွေ ရှောက်လဲချက် ပေးတဲ့ ကြားနာပွဲကို VOA မြန်မာပိုင်း စီစဉ်က Editor ဦးကျော်စံသား ကိုရိုင်း ICJ တရားရုံး အတွင်းမှာ တက်ရောက်ခဲ့ ပြီးတော့ ကြားနာပွဲ ပြီးပြီးချင်း မနေ့က The Hague မြို့ ငင်းကြဲရေး နန်းတော် Peace Palace ရှေ့မှာပဲ Skype နဲ့ တစ်ဆင့် Mackie မီထွေး နဲ့တူ တိုက်ရိုက် ဆက်သွယ် မေးမြန်းထားပါတယ် ဟုတ်ကဲ့ ဦးကျော်စံသားရှင် အခုဒီ တရားခွင် ပထမနေ့မှာ တွေ့ရတဲ့ ဒီ အခင်းကျင်းလေးကို အရင်ဆုံး အချင်းချုပ်လေး ပြောပြပေးပါလားရှင် Okay, the Patronima Gambia Nangambeka Midayakan Salajo, don't ask him to know about it. The Ayamara Senai Masat in Queen's room, Senai Naminima, the other week, where Sakun Tanya, the other week, where Ugara,
Okay. Okay. Okay, good. Okay,
Okay, but Ujo Zanda, Jesus Tamarashan, Dignity to Ujo Zanda, Atanga, Hobaga, they beat the Chashin Limitsaya about D2 Ledge, Maria, Tishuni, Torashinigo, or Pretty Along, or Jamatama Mare. မြန်မာနိုင်ငံကိုကမ်ဘီယာနိုင်ငံကတရားစွဲဆိုထားတဲ့အမှုICJနိုင်ငံတကာတရားရုံးကကြားနာဝယ်စတင်တဲ့မိနစ်တုန်းကပဲမြန်မာရေလှောက်ရှားသူတွေရိုဟင်ဂျာလူခွင့်ရေလှောက်ရှားသူတွေကICJတရားရုံးရှိမှာစုဝေးခဲ့ကြပါတယ်ရိုဟင်ဂျာစွဲအတုံးလုံးကိုလက်မခံတဲ့မြန်မာအစိုးရကိုထောက်ခံသူတွေရှိတယ်လို့လူမျိုးနှုတ်တပ်ဖြတ်မှုတွေကျူးလွန်နေတဲ့ဆိုတဲ့ကမ်ဘီယာနိုင်ငံဘက်ကဆွတ်ဆွဲချက်
ကျွန်တော်တို့ဟိုနေပေါင်းများစွာ တုတ်တင်ရှင်းလင်းခဲ့တဲ့ဒီစီမံကိန်းအပေါ်ရေရွှဲရှိရှိနဲ့လုပ်ခဲ့တဲ့အရာတွေတမိုင်းတွေပြီးတော့အထောက်အထားတွေစစ်တပ်နဲ့စစ်တပ်ကဘယ်လိုလုပ်ခဲ့လဲဆိုတော့အများကြီးတွေအထောက်အထားတွေရှိတယ်ဒီဟာတွေကိုကျွန်တော်ကသူတို့အနေနဲ့ကောင်းကောင်းမွန်မွန်တင်ပြနိုင်မလို့ကျွန်တော်ထင်ပါတယ်ဘာဖြစ်လို့ဆိုတော့ဒါကတော့မြန်မာပြည်ကလူတွေကအမှောင်ချခဲ့ပေမဲ့နိုင်ငံတကာမှာတော့ reliable တကယ်ကို ဟိုဟာပေါ့ယူအန်ကနေရထားတဲ့အထောက်အထားတွေခိုင်လုံတဲ့အထောက်အထားတွေအများကြီးရှိတယ်အဲ့လိုဟာကြတော့ဒီဟာပေါ်မှာတော့ကျွန်တော်တို့ကောင်းကောင်းမွန်မွန်တော်တော်လေးကိုဒီနေ့တင်တဲ့အချက်တွေကတော်တော်ကောင်းပဲလို့ကျွန်တော်တို့ယူဆလို့ရပါတယ်ခင်ဗျာဒီတရားရုံးရဲ့ဆုံးဖြတ်ချက်ကိုတော့ကျွန်တော်တို့ဒီတောင်းတလို့ပါเนาะဒီအခုလက်ရှိဖြစ်ပျက်နေတဲ့ဒီဂျီနိုဆိုက်ကိုရဖို့ပေါ့เนาะအဲ့
ရဖို့ပေါ့နောက်ပြီးတော့တကယ်စစ်မှန်တဲ့အဲနိုင်ငံရေးကိုဟိုတို့စာစီစဉ်ဖို့2008ဖွဲ့စည်းဖို့ဖြစ်သိမ်းဖို့နောက်ပြီးတော့အဲ့ဒါတွေကတော့အဓိကပေါ့နော်ကျွန်တော်တို့လိုချင်တာတော့အဓိကတော့ဒီဟိုဒန်တူရေးပေါ့နော်ဒန်တူရေးနဲ့အဲဒန်တူရေးကတော့အဓိကပေါ့နော်နောက်ပြီးတော့ငြိမ်းချမ်းရေးဒန်တူရေးကတော့ကျွန်တော်တို့လိုချင်တာပေါ့အဲ့အားလုံးရန်ကုန်ကနေလာတယ်23ယောက်ဒီမှာ join လို့မှနေဆိုလို့ရှိရင်အင်္ဂလန်သားတချို့ရှိတယ်အဲ့တော့28ယောက်အားလုံးနိုင်ငံအတွက်သူကဟိုတာဝန်ယူပြီးလုပ်ပြီးရဆိုတော့ပိုလေးစားစရာပေါ့နော်ပမာပြေကိုမြန်မာနိုင်ငံကြီးကိုတကယ်အမှန်တရားသိဖို့ပေါ့အခုမှစပြီးဟိုကဘာနဲ့ဆက်သွယ်တာရှိသေးတယ် fake news တွေနဲ့အမျိုးစုံတွေဖြစ်နေတယ်ဆိုတော့ကျွန်တော်တို့မျှော်လင့်တာတော့ဟိုအမှန်တရားကိုတကယ်သိပြီးတော့ပမာလူမျိုးတွေအတွက်ကိုလည်းဟိုပို့ဖို့ကောင်းပြီးတော့ဟို equitable solution ရဖို့ပေါ့နော်အဲ့ဒီဟာအဲ့လားပါပဲဆိုတော့ we believe in the harmonious outcome of the whole thingအဲ့ဒီတွေ့လားအန်တီယူဆပ်ပอร์ตလို့တာရဲ့အဲ့ဒီ optimism ရဲ့အဲ့ဒါနှစ်ခုပါပဲဆန္ဒပါမှမပါပါဘူးဟုတ်ကဲ့ VOE အစီအစဉ်တွေကို Radio Yuvin တန်ကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုထိုင်ပါလေ VOE မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါလေဆက်လက်ပြီးတော့နောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့စက်သုံးစီစဉ်လုံးတွေကိုပြောပြပေးကြပါမယ်ဘူဘန်ကသတ်မှတ်ထားတဲ့ဒီဇင်ဘာလ10ရက်နေ့ငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1560ဖြစ်ပါတယ်။ရေကုန်မြို့ပြင်ပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာဒေါ်လာကို1499ဇက်ကနေ1505ဇက်ဈေးထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်ငွေ1506ဇက်ကနေ1509ဇက်ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို138,200ဇက်ရှိပါတယ်။စက်သုံးစီဈေးတွေကတော့ Octane 92 1လီတာကို800